တို့စာပြုကြပါတယ်။နမတော်ဖို့ရှင်အားဖြင့်ကိုရဲရေလောင်ပြေးခြင်းကိုကျွန်တော်တို့ခံစားခဲ့ရပါတယ်။နေကိုရဲနမတော်ကကျွန်တော်တို့ပုဂ္ဂိုလ်ဖြစ်နေကျွန်တော်ထံရောက်ရှိလာခဲ့ပါတယ်။ကိုရဲနမတော်ကိုရဲပုဂ္ဂိုလ်အားဖြင့်ကိုရဲမြတ်တော်နိုင်ကျွန်တော်တို့ဝင်တော်ရောက်ခဲ့ရပါတယ်။နောက်ပိုင်းမှာကျွန်တော်တို့ဒုဥချင်းစီကိုရဲနဲ့အချိန်ကြားပါတယ်။ကျွန်တော်ရဲ့အပြင်းပြောက်ကိုကျွန်တော်တို့ကိုချသောမှန်နဲ့အသွေးတော်ကိုယူဆောင်ခြင်းအားဖြင့်လောကတော်ထံပြန်လာကြပါတယ်။အနေခီတို့ကြရဲ့ဆောင်ဆောင်အဖြစ်လဲကျွန်တော်တခင်ဖျားချပေးတဲ့အနိတာဝေစုကိုဝင်လို့ဝမ်းမြောက်ကြရဲပြီးရင်ကျွန်တော်စပေါ့ချီအဖြစ်လဲကြောင်းလေးတယောက်နဲ့တိဆောက်ပေးတဲ့လည်းကျွေးမွေးခြင်းအဖြစ်ဆုံနေစေခြင်းကိုခံရပါတယ်ဒီလိုကဲတို့စပေါ့ပြီးတော့ပရိုဆိုင်ပြုခြင်းတိဆောက်ပေးခြင်းအဖြစ်လောကတော်အဖြစ်များစွာဆက်ဆံမှုခြင်းခံရပါတယ်ဒီလောကတော်ကကျွန်တော်ကိုတရက်တာလုံးမှာကိုယ့်ရဲ့ပူဆောင်ပေးခြင်းမိတ်ဒိတ်ပေးခြင်းအဖြစ်ဆက်လက်တော်လည်းရှိပါတယ်ရတဲ့လည်းကိုယ်ချီးမွမ်းပါတယ်你妈对不对